လူမှုဝင်နဲ့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနအနေနဲ့မြန်မာနိုင်ငံအတွင်းကအမျိုးသမီးတွေကိုကာဝယ်ဆောင်ရှောက်နိုင်ဖို့အတွက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေတဲ့ပြည်ထစာဆိုင်ရာဥပဒေကိုရေးဆွဲနေပြီးဖြစ်တယ်လို့လူမှုဝင်နဲ့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ကပြောဆိုလိုက်ပါတယ်။နိုဝင်ဘာလ25ရက်နေ့ကနေပြည်တော်မှာရှိတဲ့မင်္ဂလာတီရီဟိုတယ်မှာကျင်းပပြုလုပ်တဲ့အမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုအထိမ်းမဲ့အခမ်းအနားအဖွင့်အမှားစကားပြောကြားခြင်းမှာဒုဝန်ကြီးကအခုလိုပြောဆိုလိုက်တာပါ။ကျွန်တော်တို့ကျွန်တော်တို့ဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ဒီဘူဝါဒကိုချမ်းသာပြီးဆောင်ရွက်ကြတယ်လို့ဥတ္တမကချမ်းသာထားတဲ့စင်စက်မပြတ်ပုံမျိုးခုပန်းတိုင်းကျွန်တော် SP စက္ကူရရဲ့ကျွန်တော်တို့လည်းပဲစက္ကူရရဲ့ပန်းတိုင်းငါဖြစ်တဲ့ကျမ်းမာတန်းဒီညမီရရှိတဲ့အမျိုးသမီးရဲ့ကအားလုံးစွမ်းမကားတုံးပြည့်စုံဖြစ်ပြီးကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ SDG ပန်းတိုင်းကိုလည်းကျွန်တော်တို့ရဲ့ MSDG မြန်မာ Sustainable Development Plan ကျွန်တော်မြန်မာနိုင်ငံရဲ့ရေရှည်ဒီဇိုင်းခိုင်တယ်ပြီးအကျဉ်းညီတော့ခွန်ကျိုးတုတ်တဲ့မှုစီမံရေးကလည်းကျွန်တော်တို့ချိတ်ဆက်ပြီးဆောင်ရွက်နေကြောင်းဒီကနေမြန်မာနိုင်ငံအတွင်းကအမျိုးသမီးအားလုံးအခွင့်အရေးပြေဝါရရှိစေဖို့ကာဝယ်ဆောင်ရှောက်ဖို့နဲ့ညှင့်တင်ဆောင်ရွက်ဖို့အတွက်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီဖွဲ့စည်းပြီးဆောင်ရွက်ပေးနေတာပါ။တစ်ဖက်မှာလည်းအမျိုးသမီးများအကြံဖက်ခံရမှုပေါ်အကာအဝယ်ပေးနိုင်မှုအတွက်အမျိုးသမီးများအပေါ်အကြံဖက်မှုတားဆီးကာဝယ်ရေးဥပဒေရေးဆွဲထားပြီးအတည်ပြုပြဋ္ဌာန်းနိုင်ဖို့မကြာခင်ကာလအတွင်းမှာလွှတ်တော်ကိုတင်သွင်းသွားမယ်လို့လည်းဒူးဝင်ကြီးကပြောပါတယ်။မြန်မာပြည်နဲ့ပတ်သက်ပြီးတော့မှဆက်လက်ပြီးကျွန်တော်တို့တွေလာအကောင်းကဲပေါ်ဆောင်ရွက်နေတာကတော့အမျိုးသမီးများပေါ်အကြံဖက်မှုတားဆီးကာဝယ်ရေးကိုယ်ရည်ဆွဲကတ်ထားလို့ဖြစ်ပါတယ်။ဒါဝဲကျွန်တော်တို့ပြောလို့ရှိတဲ့ယူယုံကနေပြီးတော့မှနောက်ဆုံးကျွန်တော်တို့ရည်ဆွဲထားတာကိုအတီးလဲပြုပြီးဖြစ်ပါတယ်။ဒါအောင်ဆက်လက်ပြီးတော့မှကျွန်တော်တို့ဒါဒုံဒီကိုတင်ပဲလို့ဒီကနေပြီးတော့ဆက်ပြီးတော့မှဒုံဒီစစ်ကျွန်တော်တို့ဖြတ်သန်းပြီးတာနဲ့ကျွန်တော်ပြောင်းစုတော်တော်ဆက်လက်ပြီးတော့မှတင်ပြပြီးတော့မှဒီပြည့်ရည်ရည်ပြည့်ဆောင်ရွက်သွားမှာဖြစ်ပါတယ်။လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနအနေနဲ့အမျိုးသမီးများအပေါ်အကြမ်းဖက်မှုဖြစ်စဉ်တွေအတွက်နေရာဒေသအသီးသီးကနေအချိန်မရွေးတိုင်ကြားနိုင်ဖို့24နာရီ helpline ထားရှိထားပြီးဖြည့်ရှင်းဆောင်ရွက်ပေးနေတယ်လို့လည်းပြောပါခင်ဗျာ။